No.
ောင်းငါဝလင်းစီရီသာမင်းညတောင်းအမောင်းခွင်းလင်းဆောင်စီရမင်းညစဉ်၆နာရီမှလွယ်လွယ်၆နာရီအထိစဉ်လက်စင်မီတင်ကြီးတင်ရှင်ညထုံးပူရောဆရာတော်ဖရာရဲ့စေရနာသရာဖြူစင်ကုသိုလ်ဒါနလေးအင်းသစ္စာလေးပါမြတ်တရားကိုသာဟောကြားတော်မူကားထားဝစဉ်သာသနာယောင်ကြီးထိဟသမညတောင်ကြီးလေးမြတ်ပင်ရာဟုသာဟောကြားတော်မူကားထားဝစဉ်